ာသီအကူးပြောင်းကာလတွေမှာနှာခြေတံထွက်လာပြီးနှာရည်ပါကျလာပြီးနေလို့မကောင်းတော့ဘူးဆိုရင်ဖျားတော့မယ်လို့သိကြပါဗျ။ယာသီကြောင့်အေးမိဝေဒနာဖြစ်တာလားတုတ်ခွေးဖြစ်တော့မှာလားဆိုရင်ရပါပြီ။တာမန်အေးမိဝေဒနာပဲဖြစ်ဖြစ်တုတ်ခွေးပဲဖြစ်ဖြစ်နှာစေးနှာပိတ်လေချောင်းနာခြောက်ဆူကိုပူစတဲ့လက္ခဏာတွေထဲမှာလေချောင်းနာတာကခံရအခက်ဆုံးပါ။အသက်ရှူလမ်းကြောင်းပိုးဝင်ခြင်းလို့စိပညာအရခေါ်ကြတဲ့အေးမိဝေဒနာမှာယောဂပိုးတွေကပုံမှန်အားဖြင့်လေချောင်းနဲ့ဂရင်းမှာရှိနေတတ်ကြပါတယ်။ဒီဝေဒနာတွေစပြီးခံစားရလာတဲ့အခါဒါမှမဟုတ်ဖြစ်ဖို့အစာပြိုးနေပြီလို့ခံစားရရင်နာမကျန်းတဲ့အဆင်မရအောင်ဘယ်လိုကာကွယ်လို့ရမလဲ။ကိုယ်အတွက်တင်မကပဲကိုမိသားစုကိုသားသမီးကိုချစ်ခင်ရတဲ့သူတွေကိုဘယ်လိုဂရုစိုက်ပေးနိုင်မလဲ။ကျူတင်ကာကွယ်နိုင်တဲ့အလွယ်ဆုံးနည်းကအားရှိအောင်ကြွေးအာဟာရပြည့်ဝအောင်ဂရုစိုက်ပေးပြီးကိုယ်ကအားကိုမြင့်နေပေးရမှာပါ။ဒါပေမဲ့ဗိုင်းရပること့စ်နဲ့ဘက်တီးရီးယားပိုးတွေကြောင့်ဖြစ်လာရတဲ့ဒီဝေဒနာတွေအတွက်ကဒီလောက်နဲ့မလုံလောက်ပါဘူး။ပဏိဇီဝဆေးတွေသုံးစရာမလိုပဲကျူတင်ကောက်ွယ်ပေးမဲ့ဖြစ်လာရင်တော့ဝေဒနာသက်သာအောင်ကုညီပေးမဲ့အရာတခုရှိပါတယ်။အဲ့ဒါကတော့ဂရင်းသက်စီရေပါ။ကျမရင်နဲ့ပတ်သက်တဲ့ဆောင်းမတွေကိုကြိုက်နှစ်သက်တယ်ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းပေါင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။ဂရင်းသက်စီရေနဲ့ပလုတ်ချင်းပေးရင်ယောဂပုံမွားတွေကိုရှင်းလင်းဖယ်ရှားပေးနိုင်ပြီးဂရင်းကျမရေကိုကောင်းမွန်စေပါလိမ့်မယ်။ယောဂပိုးတွေသိစေနိုင်တဲ့ဂရင်းသက်ဆေးရည်နဲ့ဆိုလေချောင်းနာတာလိုမျိုးအေးမိလက္ခဏာဝေဒနာတွေကိုတတ်တာစီပြီးဝေဒနာခံစားရတဲ့ရက်တွေကိုတူစီနိုင်ပါတယ်။လေချောင်းတွေကပိုးမွားတွေဗိုင်းရပ်စ်တွေကိုရှင်းပေးတဲ့ဂရင်းသက်ဆေးရည်ကအေးမိဝေဒနာတွေကိုတတ်တာစီရုံနဲ့မကဘဲထပ်ပြီးဖြစ်မလာအောင်လဲတာစီပေးတဲ့အတွက်ကျူတင်ကာကွယ်ဖို့လည်းသုံးလို့ရပါတယ်။ဆက်ဆက်ချင်းလေချောင်းရတာလေချောင်းဆက်တာစတဲ့လက္ခဏာတွေကလေးကဂရင်းသက်ဆေးရည်နဲ့ပလုတ်ချင်းပေးရင်ဝေဒနာတချို့တဝက်တက်တာစေနိုင်ပါတယ်။စက္ကန့်30လောက်ပဲအချိန်ပေးပြီးပလုတ်ချင်းလိုက်ယုံနဲ့လွယ်ကူထိရောက်တဲ့ကာကွယ်မှုကိုရရှိနိုင်ပါတယ်။အများအပြားဂရင်းသက်ဆေးရည်ရဲ့အကျိုးကျေးဇူးတွေကတော့ဂရင်းသက်ဆေးရည်ကဂရင်းနံဆိုးထွက်စေတဲ့ဘက်တီးရီးယားတွေကိုသေစေတဲ့အတွက်ဂရင်းနံဆိုးတွေကိုတက်တာရောပါစေပါတယ်။တဖုံးနဲ့သွားကြမှာတချီးတွေကန့်ညိမနေအောင်ကာကွယ်ရှင်းလင်းပေးပါတယ်။အများစုကဂရင်းသက်ဆေးရည်ကိုသွားတိုက်ပြီးမှပဲသုံးကြပါဗါးဒါလည်းကောင်းတယ်ဆိုပေမဲ့သွားမတိုက်ခင်အမှုံအမားတွေကိုဂရင်းကနေစီးထုတ်နိုင်ဖို့ဆေးရည်နဲ့အရင်ပလုတ်ချင်းပေးလို့ရပါတယ်ဂရင်းသက်ဆေးရည်ကိုပုံမှန်သုံးပေးရင်သွားဖို့စားခြင်းသွားအခေါင်းပေါက်ဖြစ်ခြင်းကိုကာကွယ်ပေးနိုင်ပါတယ်လေချောင်းနာဖြစ်စေတဲ့ရောဂါပိုးမားတွေကိုဖယ်ရှားတန့်စင်ပေးပါတယ်နေမကောင်းဖြစ်နေချိန်အထူးသဖြင့်အေးမိတော်ကွေးရောဂါလက္ခဏာတွေခံစားနေရချိန်မှာနာစီချောင်းဆိုးဖြစ်နေမှာပဲဆိုတော့လေချောင်းတွေကဂရင်းတွေကကက်ချန်နေတဲ့ချဲတလိအစနာတွေကိုဂရင်းသက်ဆေးရည်နဲ့ဆေးကြောရှင်းထုတ်နိုင်ပါတယ်။နောက်ထပ်ထိရောက်တဲ့အကျိုးကျေးဇူးကတော့အေးမိလက္ခဏာတွေကိုကျူတင်ကာကွယ်ပေးနိုင်ပြီးဖြစ်လာခဲ့ရင်လည်းအချိန်တူတူနဲ့အမြန်သက်သာစေတာပါ။ဒီဆောင်မကို Hello Health Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။နားဆင်သူအားလုံးဘေးပြန်အပေါင်းမှကင်းဝေးကြပါစေ။အားလုံးကျေးဇူးတင်ပါတယ်ရှင်။